မြစီမပရိသတ်များအားလုံးပဲမင်္ဂလာပါရှင်မင်္ဂလာညချမ်းပါခင်ဗျာဩဂတ်လ23ရက်နေ့တမင်စီမပရိုင်တိုင်းမြစီမပင်မသတင်းအစီအစဉ်ကနေနှုတ်ခွန်းဆက်တာလိုက်ပါတယ်ဒီအစီအစဉ်ကိုကျွန်မရွှေနွယ်နဲ့အတူကျွန်တော်နောင်နောင်တို့ကပူးတွဲတင်ဆက်သွားမှာဖြစ်ပါတယ်ဒီနေ့အစီအစဉ်မှာပြည်ရင်းနဲ့နိုင်ငံတကာသတင်းတွေစီးပွားရေးသတင်းတွေကိုနိုင်ဝဲတိစူးစီးတင်ဆက်သွားမှာဖြစ်ပါတယ်ထိတ်တန့်သတင်းတွေရဲ့အကောင်းဆုံးကိုတော့ကိုနောင်နောင်ကပြောပြပေးပါနော်ဒီနေ့မှာလဲခါတိုင်းလိုပဲနောက်ဆုံးရသတင်းတွေကိုစုစည်းတင်ပြသွားဖို့ရှိနေပါတယ်မရွှေနွေရေတကောင်းမျိုးကို PDF ကတိုက်ခိုက်သိမ်းပိုက်လိုက်တဲ့အကြောင်းတရုတ်နိုင်ငံခြားရေးဝန်ကြီးမြန်မာနိုင်ငံကိုလာရောက်ဖို့ရှိနေတဲ့အကြောင်းပြည်သူနဲ့အတူတသားတဲ့ယက်တီကြောင်ညီနောင်မဟာမိတ်သုံးဖွဲ့ကထက်မှန်ထုတ်ပြန်လိုက်တဲ့အကြောင်း73စီပြက်လက်မှုအခြေအနေပုံမဆိုးရွားလာနေတဲ့အကြောင်းရန်ကုန်တိုင်းအတွင်းမှာဓာအားဖြန့်ဖြူးရေလျှော့ချမယ်လို့ WESC ကထုတ်ပြန်လိုက်တဲ့အကြောင်းပြင်းဦးလွေအနီးတိုက်ပွဲစစ်ကောင်စီတပ်ကလေကြောင်းနဲ့လက်နက်ကြီးပစ်ကူပေးနေတဲ့သတင်းနဲ့အတူပြင်းထန်နေမုံတိုင်းကဘာကိုရိုက်ခတ်တဲ့သတင်းတွေအပါအဝင်တခြားအရေးကြီးတဲ့သတင်းတွေနဲ့စိတ်ဝင်စားဖွယ်သတင်းတွေကိုစုစည်းတင်ဆက်သွားမှာဖြစ်ပါတယ်ပထမဆုံးသတင်းကိုတော့မရွှေနယ်ကပြောပြပေးပါနော်မန္တလေးတိုင်းတပိတ်ချင်းမြို့နယ်တကောင်းမြို့ကစစ်ကောင်စီရဲ့တပ်စခန်းတွေကိုတိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးတဲ့နောက်မြို့တစ်မြို့လုံးကိုသိမ်းပိုက်ရရှိပြီးဖြစ်တယ်လို့မြေပြင်စီသတင်းမြစ်တွေကပြောပါတယ်တပိတ်ချင်းမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကလည်း PDF တပ်ဖွဲ့ဝင်တွေကိုဒေသခံပြည်သူတွေကကြိုးစုံနေတဲ့ရုပ်သံမှတ်တမ်းကိုဒီကနေ့မှထုတ်ပြန်ထားပါတယ်တကောင်းမြို့မှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းတွေကိုဩဂတ်လ17ရက်နေ့မနက်9နာရီလောက်ကစတင်ပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကတိုက်ခိုက်ခဲ့တာမှမနေ့ကဩဂတ်12ရက်နေ့ညနေမှာတော့သိမ်းပိုက်ရရှိခဲ့တာဖြစ်တယ်လို့သတင်းရရှိပါတယ်၎င်းမျိုးကိုရပါပြီလေးချောင်းအန်ရယ်ပဲရှိတော့တယ်တမျိုးလုံးကိုရပြီလို့ပြည်သူ့ကွယ်တပ်ဖွဲ့ဝင်တဦးကလည်းမျက်စိမှကိုပြောပါတယ်တိုက်ပွဲအတွင်းမှာစစ်ကောင်စီတပ်သားအများပြားသေဆုံးကစစ်ကောင်စီရဲ့လေးချောင်းတိုက်ခိုက်မှုတွေကြောင့်အရက်သားနေအိမ်တွေထိခိုက်ပျက်စီးခဲ့ရကြောင်းကိုလည်းတပိတ်ချင်းပကဖရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်၎င်းဒေသခံပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တဦးကတော့၃နှစ်အကြာမှကျွန်တော်အိမ်ပြန်နိုင်ခဲ့ပါပြီလို့ဩဂတ်လ၁၂ရက်နေ့မနေ့ကညနေမှာလူမှုကွန်ရက်မှာရေးသားထားပါတယ်။၎င်းမြို့သိမ်းတိုက်ပွဲကိုမြို့သားညီညွတ်ရေးဆိုရာကာကွယ်ရေးဝန်ကြီးဌာနအမှတ်၁စစ်ဒေသလက်အောက်ခံတပိတ်ချင်းနဲ့၎င်း PDF တပ်ရင်းတွေကတိုက်ခိုက်ခဲ့တာဖြစ်ပါတယ်။၎င်းမြို့ကစကိုင်းတိုင်းနဲ့မန္တလေးတိုင်းရဲ့နယ်စပ်မှာတည်ရှိတဲ့မြို့ဖြစ်ပါတယ်။၎င်းမြို့မှာရှိတဲ့မြို့မရဲစခန်းတိုင်းတဲ့အစည်းအုံနဲ့လင်းမျက်နှာဖျားဝင်းအတွင်မှာအခိုင်အမာတက်ဆွဲထားတဲ့စစ်ကောင်စီရဲ့တပ်စခန်းတွေကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကတိုက်ခိုက်ခဲ့ကြတာပါစစ်ကောင်စီကလေကြောင်းကနေပစ်ခတ်ခဲ့တာကြောင့်အရက်သားတချို့သေဆုံးမှုရှိကြောင်းလည်းသတင်းရရှိထားပါတယ်ရှင်အခုဆက်လက်ပြီးတော့တရုတ်နိုင်ငံခြားရေးဝန်ကြီးဝန်ကြီးဟာထိုင်းနိုင်ငံမှာပြည်လို့မဲ့မဲခေါင်နိုင်ငံများအစည်းအဝေးမတိုက်ခင်မြန်မာနိုင်ငံကိုဝင်ရောက်ဖို့ရှိတယ်လို့တရုတ်နိုင်ငံခြားရေးဝန်ကြီးဌာနကဒီကနေ့မှာသတင်းထုတ်ပြန်ပါတယ်နေပြည်တော်ခီးစိန်အတွင်မှအာနာသိန်းစစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့တွေ့ဆုံမယ်လို့နားလည်ရပြီးထိမ့်သိမ့်ခန့်နိုင်ငံတော်ရဲ့အတိုင်းမခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်နဲ့လည်းတွေ့ဆုံခွင့်ရဖို့ကြိုးပမ်းနိုင်တယ်လို့သတင်းတွေထွက်ပေါ်နေပါတယ်မစ္စတာဝန်ကြီးဟာဩဂတ်လ14ရက်ကနေ18ရက်နေ့အတွင်မှမြန်မာနဲ့ထိုင်းကိုသွားရောက်မှာဖြစ်ပါတယ်အဲ့ဒီနောက်ထိုင်းနိုင်ငံမှာပဲတရုတ်အာဆီယံအလှည့်ကျဥက္ကဋ္ဌဖြစ်တဲ့လာအိုမြန်မာနိုင်ငံနဲ့ထိုင်းနိုင်ငံခြားရေးဝန်ကြီးတွေဟာအလွတ်တဘောတွေ့ဆုံဆွေးနွေးဖို့ရှိနေတယ်လို့သိရပါတယ်ခင်ဗျာဆလဘီစကောင်စီကိုတိုက်ခိုက်နေတဲ့ညီနောင်သုံးဖွဲ့ရဲ့စစ်ရေးရီမန်းချက်တွေနဲ့အတူမြန်မာပြည်သူတရက်လုံးနဲ့တသားရဲရက်တည်နေတယ်လို့မြောက်ပိုင်းမှာမိညီနောင်သုံးဖွဲ့ကဩဂတ်လ12ရက်နေ့မှာထပ်မံအတိပေးထုတ်ပြန်လိုက်ပါတယ်။ဒီဇင်ဘာ29ရက်စစ်စီပထမပိုင်းကလည်းမြန်မာပြည်သူတွေနဲ့အတူရက်တည်ကြောင်းနဲ့ဆက်နာရှင်စနစ်အမြင့်ပြတ်တဲ့အထိတိုက်ခိုက်သွားမှာလို့ထုတ်ပြန်ခဲ့ပြီးတဲ့နောက်လက်ရှိဒီဇင်ဘာ29ရက်စစ်စီဒုတိယပိုင်းဆင်နွှဲနေစမှာအခုလိုထပ်မံထုတ်ပြန်လိုက်တာဖြစ်ပါတယ်။အပိနိုင်ခံမြန်မာပြည်သူလူထုတရက်လုံးလိုလားတဲ့နိုင်ငံရေးရီမန်းချက်တွေအကောင့်ထဲပေါ်လာစေအတွက်တသွေးတဲ့တသားတဲ့အတူရှိနေတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။မြောက်ပိုင်းမဟာမိတ်သုံးဘွယ်မှာမြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တမတော် MNDAA တမ်းမျိုးသားလူမျိုးရေးတမတော် TNL နဲ့အာရခတက်တော် A တို့ပါဝင်ဖွဲ့စည်းထားတာဖြစ်ပါတယ်။ဒီဇင်ဘာ29ရက်စစ်စင်ပထမပိုင်းနဲ့ဒုတိယပိုင်းအတွင်းမှာ MNDAA ကရှမ်းပြည်နယ်မြောက်ပိုင်းကချင်းရွှေဟော၊လောက်ကိုင်း၊ကျူကုတ်ပန်ဆိုင်၊မုံကိုတိန်တီ၊လာရှုံမြို့တွေကိုသိမ်းပိုင်နိုင်ခဲ့ပါတယ်။ဒီဇင်ဘာ29ရက်စစ်စင်ဒုတိယပိုင်းမှာတော့လာရှုံမြို့မှာရှိနေတဲ့စစ်ကောင်စီရဲ့အရှိမြောက်တန်းစစ်ဌာနချုပ်ရမခါကို MNDAA ကဩဂတ်လ3ရက်နေ့မှာသိမ်းပိုင်နိုင်ခဲ့ရာတန်းစစ်ဌာနချုပ်တခုကိုဒေါ်လင်းအင်အားစုဘက်ကပထမဆုံးသိမ်းယူနိုင်ခဲ့တာလည်းဖြစ်ပါတယ်။ TNL ကတော့နမ်ဆန်၊နမ်မတူ၊မိုင်းလုံ၊မိုင်းငော့၊နမ်ခမ်း၊မန်တုံ၊ကုတ်ခိုင်ကြောင်မဲ၊နောင်ချိုမိုးကုတ်မိုးမိတ်စတဲ့မျိုးတွေကိုတိမ့်ပိုက်ထိမ့်ချုပ်ထားပြီးတီဘောမျိုးကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေပါတယ်။ AA ကပြည်ကရေ2023ခုနှစ်နိုဝင်ဘာ23ရက်နေ့မှာတကြောပြန်တိုက်ပွဲစတင်ခဲ့ပြီးလက်ရှိမှာတော့ချင်းပြည်နယ်ပလဝမျိုးအပါအဝင်ရခိုင်ပြည်နယ်မှာရှိတဲ့မြောက်ဦးကြောက်တော်မင်းပြမြေပုံပုံနှကျွန်းရံပြေရသိတောင်တောင်ပြိုစတဲ့မျိုးတွေကိုတိမ့်ပိုက်ထားကရခိုင်ပြည်နယ်အတွင်းကြန့်ရှင်းနေတဲ့မျိုးတချို့ကိုလည်းဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေပါတယ်။
ရှမ်းပြည်နယ်မြောက်ပိုင်းမှာမြောက်ပိုင်းမှာမိတ်တုံးဖွဲ့တင်းယူထားတဲ့မြို့နယ်တွေကိုညဉ့်ပြန်လဲဆုံးမှုမှုရရှိနိုင်ရေးအတွက်ပြန်လဲဆောင်ရွက်သွားမယ်လို့စစ်ကောင်စီရဲ့ကောင်ဆောင်ဗိုလ်ချုပ်ဦးကြီးမင်းအောင်လိုင်ကပြောကြားထားပါတယ်ရှင်။အခုဆက်လက်ပြီးတော့စက်သုံးစီပြက်လက်မှုအခြေအနေပုံမှုဆိုးရွားနေတဲ့အကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီအကြောင်းကိုတော့မီးစီမရဲ့ဝိ
မှာညအိတ်ဆောင်ဆိုင်မီ73စီတန်းစီနေရာတဲ့အထိ73စီပြက်လက်မှုဖြစ်ပေါ်နေတယ်လို့သိရပါတယ်။အခုလိုညအိတ်တန်းစီဆောင်ဆိုင်ကဝယ်ယူနေရပေမဲ့လည်းစီဆိုင်တွေကကားတစီးကို7000 3000မိုခန့်သာအကန့်အသတ်နဲ့ရောင်းချပေးနေတယ်လို့သိရပါတယ်။ဇူလိုင်လ28ရက်နေ့ကစပြီးတနိုင်ငံလုံးမှာ73စီပြက်လက်မှုတွေစတင်ခဲ့ရမှာယခုအခါရပ်ပေါင်း20နီးပါးရှိလာတဲ့အချိန်ထိ73စီပြက်လက်မှုကပြည်လဲခြင်းမရှိပဲတနေ့တခြားပုံမှုဆိုးဝါးလာနေတာလည်းဖြစ်ပါတယ်။အခုဩဂတ်စ်လဒုတိယပတ်အခြေအနေဟာအဆိုးဝါးဆုံး73စီပြက်လက်မှုဖြစ်ပေါ်နေကြောင်းစီဆိုင်တွေမှာနက်နက်ပိုင်းသာ73စီဝယ်ယူရရှိနိုင်တော့ပြီးစီဆိုင်အများစုမှာ73စီပြတ်တောက်နေတယ်လို့သိရပါတယ်။အလားတူနေပြည်တော်နဲ့မန္တလေးတို့မှာလည်း73စီရရှိဖို့အတွက်စီဆိုင်ရှိမှတန်းစီဆောင်ဆိုင်နေရကြောင်းစီဆိုင်တွေကအကန့်အသတ်နဲ့သာရောင်းချပေးပြီးစီပြက်လက်သွားတယ်လို့ဆိုကအယောင်ပိတ်ထားကြကြောင်းသိရပါတယ်။စစ်ကောင်စီကတော့73စီလိုအပ်ပါကအားကျန်အစီအစဉ် special season တွေနဲ့တရက်ကိုဓာတ်စီနဲ့ဒီဇယ်စီစုစုပေါင်းဂါလန်3တန်းခန့်ပုံမှုဖြန့်ဖြူးပေးနေကြောင်း73စီတင်သွင်းတူလောင်ဖြန့်ဖြူးခြင်းလုပ်ငန်းကြီးကြပ်ရေးကော်မတီကပြောကြားထားပါတယ်။နိုင်ငံအနှံ့အပြားမှာမိုးအဆက်မပြတ်ရွာသွန်းပြီးဒေသအချို့မှာရေကြီးရေလျှံမှုတွေဖြစ်ပေါ်နေတာကြောင့်လမ်းခီးအခြေအနေအရ73စီတွေတည်ယူပို့ဆောင်ရမှာပုံမှန်ထက်အနည်းငယ်နှောင့်နှေးကြံ့ကြာမှုရှိနိုင်တယ်လို့လည်းဆိုထားပါဗျ။ကော်မတီအနေနဲ့တီလဝါစိတ်ကန်းဒေတာကတူလောင်ကန်စခန်းတွေမှာဩဂတ်စ်လဒုတိယပတ်ကုန်အထိ73စီဖူးလုံစွာသုံးဆွဲနိုင်ဖို့ချုပ်တင်တူလောင်ဖြန့်ဖြူးပေးနေတယ်လို့လည်းဆိုပါဗျ။ဒါအပြင်73စီပြက်လက်မှုမရှိသေးဖို့ကိုလည်းပြပကနေ73စီတင်သွင်းမော်တွေစဉ်ဆက်မပြတ်ဝင်ရောက်ဖို့စီမံချက်မှတ်ဆောင်ရွက်ထားရှိပြီးဖြစ်တယ်လို့ဆိုပါဗျ။ဗဟိုဘဏ်အနေနဲ့ဩဂတ်စ်လ၁ရက်နေ့နိုင်ငံသားငွေကြေးစည်းကွမ်းမှာ73စီတင်သွင်းတဲ့ကုမ္ပဏီတွေပါဝင်သွင်းကုန်လုပ်ငန်းရှင်အစုကိုထိုင်းဘတ်69တန်းနဲ့တရုတ်ယွမ်9တန်းကိုရောင်းချပေးခဲ့ပါတယ်။73စီတင်သွင်းသူတွေကတော့စစ်ကောင်စီကတတ်မှတ်တဲ့စီဈေးနဲ့ရောင်းချနေရတာကြောင့်အရှုံးပေါ်နေပြီးစီဈေးပြင်ဆင်တတ်မှတ်ပေးဖို့စစ်ကောင်စီကိုတောင်းဆိုသွားမယ်လို့လည်း73စီအသင်းရဲ့အစည်းအဝေးမှတ်တမ်းအရသိရပါတယ်။မန္တလေးတိုင်းမြင်းချမ်းမြို့နယ်မှာရှိတဲ့လျှက်စစ်တပ်အားထုတ်လုပ်ပို့လွှတ်နေတဲ့ဓာတ်အားပေးစက်ရုံတွေရန်နာထားတာကြောင့်ရန်ကုန်တိုင်းကျွမ်းကမြို့နယ်တချို့မှာဓာတ်အားဖြန့်ဖြူးတာကိုရှော့ချသွားမှာဖြစ်ကြောင်းနဲ့ယာယီဓာတ်အားပြတ်တောက်မှုရှိလာမှာဖြစ်တယ်လို့ရန်ကုန်လျှက်စစ်ဓာတ်အားပေးကော်ပိုရေးရှင်း YSA ကဒီကနေ့ဩဂတ်စ်လ23ရက်နေ့မှာထုတ်ပြန်ထားပါတယ်။မြင်းချမ်းမြို့မှာရှိတဲ့ V Power တဘာဝတန်းငွေ3စက်ရုံမြင်းချမ်းကဩဂတ်စ်လ12ရက်နေ့မနက်7:20မိနစ်20မှာ၎င်းစင်ကာပူအခြေဆိုင်ဆန်ခော့တဘာဝတက်အား3ဆက်ရုံမြင်းချံကတော့ဩဂတ်စ်လ12ရက်နေ့မနက်7:40မိနစ်မှာ၎င်းအတိအသည့်လုပ်ငန်းလည်ပတ်မှုရပ်တန့်သွားပြီဖြစ်ပါတယ်။ဒါကြောင့်ဒီဓာတ်အားပေးဆက်ရုံတွေကနေဓာတ်အားစနစ်ကိုထုတ်ပို့နေတဲ့4920မဂါဝတ်အနားလောက်ရောင်းနေသွားတယ်လို့ YSC ရဲ့ထုတ်ပြန်ချက်မှာဆိုထားပါတယ်။ဒါကြောင့်ဒီဆက်ရုံတွေကဓာတ်အားစနစ်ထုတ်လုပ်မှုမရှိစဉ်ကာလအတွင်းမှာရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့မြို့နယ်တချို့မှာသုံးဆွဲဝန်အားထက်ရှော့ချကဓာတ်အားဖြန့်ဖြူးပေးတာနဲ့စက်မှုဆောင်တွေကိုတော့ညပိုင်းမှာရှော့ချကဓာတ်အားဖြန့်ဖြူးပေးတာတွေဆောင်ရွက်မှာဖြစ်ကြောင်းနဲ့ယာယီဓာတ်အားပြတ်တောက်မှုတွေရှိမှာဖြစ်ကြောင်း YSC ကဆိုထားပါတယ်။ရန်ကုန်တိုင်းမော်ဘီမြို့နယ်အတွင်းမှာတော့ကြေးရွာတချို့မှာမီးပြတ်တောက်ချိန်များပြားနေပြီးညဘက်ချိန်တွေမှာမီးမပေးတာက၄လလောက်ကြာမြင့်နေပြီဖြစ်တယ်လို့မော်ဘီဒေသခံတွေကပြောပါတယ်။ရဲစစ်တပ်အား225မဂါဝတ်ထုတ်လုပ်နိုင်စွမ်းရှိတဲ့ Suncorp Industry Company ကမြင်းချမ်းမြို့နယ်အပါအဝင်မြန်မာနိုင်ငံမှာဆက်လက်ဖြစ်ပွားနေတဲ့ပြိပက္ခတွေနဲ့မငြိမ်သက်မှုတွေကြောင့်အခုလိုဆက်ရုံကိုယာယီပိတ်သိမ်းဖို့ဆုံးဖြတ်ခဲ့တာဖြစ်တယ်လို့မင်းကထုတ်ပြန်ထားပါတယ်။မန္တလေးတိုင်းနထိုးကြီးတောင်သားနဲ့မြင်းချံမြို့နယ်တွေအတွင်းမှာမဟာမိတ်တပ်ဖွဲ့တွေကစုပေါင်းပြီးဩဂတ်စ်လ10ရက်နေ့ကစတင်ကမြင်းချံခရိုင်စစ်စင်ရေးအဖြစ်တိုက်ပွဲတွေပေါ်ဆောင်နေတာဖြစ်ပါတယ်။စစ်စင်ရေးကာလအတွင်းမှာမြင်းချံနထိုးကြီးလမ်းမိုင်းနဲ့မြင်းချံတောင်သားလမ်းမိုင်းတွေကိုမဖြတ်တန်းချဖို့ကိုလည်းမြင်းချံ Black Tiger အဖွဲ့ကတတိပေးချက်ထုတ်ပြန်ထားပါတယ်ရှင်။အခုဆက်လက်ပြီးတော့ရှမ်းပြည်နယ်မြောက်ပိုင်းနောင်ချိုမြို့နယ်အတွင်းမှာရှိတဲ့တောင်ခမ်းကျေးရွာနဲ့ဗန်ဘွဲကျေးရွာတွေမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကိုပြူးနေမျိုးကစစ်ကောင်စီကလက်နက်ကြီးပြစ်ကူပေးနေတယ်လို့လေကြောင်းကနေလေတိုက်ခိုက်နေကြောင်း TNLA ကထုတ်ပြန်ပါတယ်။
ดาบินเดต้าแคนด์เรียจะจะเชื่อใจเลยน้องชูมิวเนี่ยเชื่อตั้งแต่นั่นแสดงหมายอควาเมชีเดต้าแคนจิโอกาสกาวซีเอแม่กู้ตรงยานี่อันยาวใจยิงกูแต่เอาอันมิวตาลุ่มยาวยัดจำดอตีอันละเลยเนี่ยมหาไม่ได้ด้วยกับทุสิสินไต่ไข่ในดาพิบาร์เลยดาบินปิวลุ่นเนี่ยสกู้ไม่เล่าอควาเมชีเดแบมเบอร์จิโอมาเลยไต่เบอร์เลยพิบวันนี้บีโร่สกาวซีกาเล่นเนี่ยจีเนี่ยพิแค่ในเดอร์ดินยาชิบาร์เลย แบมเบอร์จีออกมาสกาวสิเดก้าแคนเซอร์ใครมาเปลี่ยนทับบีว่าวงกิจการเนี่ยเล่นได้จีพิคูเป็นในเจ้าเนี่ยมันนี่ก็มันนั่นเราก็ทราบบีโดแบมเบอร์อัตเตอร์เดตไดเอไวต์ตัวไวมานับแพทย์ที่ด้วยไต้หวันมือเรือจีเจพิบวันในเจ้าเลยน้องชูเดต้าแข่งตัวกับพี่บาร์เลยไอ้ดีน้องชูมิวบอกว่าพี่ก็ได้จุลัยลาเซียนเนี่ยมาที่อันนั้นเลยเนี่ยมหาไม่ได้ด้วยกับไต้ไข่ติงไปในแค่บีมิวบอกมาโดที่อันนั้นเลยเอาโชว์เย่เล็บเป็นในบีพิบาร์เลย นอกจากตั้งอยู่บนเจเนติเดต้าแค่จีโอกาสกาวสีอเมริกาตรงยานี่อเมียวแต่ยังกูออกัสลาเซียนิกาซาบีทูซิสินไต่ไข่ในดาพิบาร์เลยไอ้ดีอเมริกาตรงยานี่อเมียวสักแค่กว่าเกมูธานาโจโกไต่ไข่ในเจ้าเนี่ยสกาวสีเพื่อการเลเจ้าไต่ไข่มือเรศีเจ้าที่อันนั้นเลยก็ออกัสลาสันนี่นิกาทุกยี่บาร์เลยต้าแค่จีโอกาสมหาไม่ได้ด้วยกันติงไปในปีบีโซยิ่งปีอุ่นเลยเพื่อกูเซ็นลาโลยาตัวมาพิจารณ์เนี่ยเลชิมาโดเว่เว่จีโอนี่มาสกาวสีตะเพื่อการเอออ
ပြည်ပကလည်းရှမ်းမြောက်ကိုရတာတေချာချင်းတောင်ခန်းကိုတင်ပြီးဒုထဝတီအထိအလံထူနိုင်ကဝဲဝဲလောက်တီချင်းချောက်ထားနိုင်မှာဖြစ်တယ်လို့နောက်ချုံမြို့ခံတွေကသုံးသပ်ပြောဆိုပါတယ်။ဒါကြောင့်ဘန်ဝေးကတေချာပေါက်တင်ပရမှာဖြစ်ကြောင်းလည်းဆိုပါတယ်။စစ်ကောင်စီကပြည်ဦးနယ်မြို့ကနေရှမ်းမြောက်ဘက်ကိုထွက်တဲ့လမ်းတစ်လျှောက်မှာစစ်အင်အားဖြစ်တင်ချထားပြီးလက်နက်ကြီးတွေအထိုင်ချကပြည်ကူပေးနေတယ
ပြည်ဦးလွင်ဖက်အဝင်ကိုသာခွင့်ပြုထားပြီးပြည်ဦးလွင်မြို့ကနေတဆင့်ရှမ်းမြောက်ဘက်ကိုထွက်ခွာလိုသူတွေကိုချက်တန်းခွင့်မပေးဘဲပိတ်ပင်ထားတယ်လို့လည်းဝဲဝံဒေတာခန့်တွေကပြောကြပါတယ်။တဆင်၂၀ကောင်စစ်စင်ရဲ့အပိုင်း၂စတင်ချိန်ကစပြီးပြည်ဦးလွင်မြို့မှာစစ်ကောင်စီတပ်ကစစ်ရေးပြင်ဆင်မှုတွေရှိလာခဲ့ပြီးအဲ့ဒီနောက်လာရှုံမြို့ကိုလက်လွတ်ရပြီးနောက်စစ်အာတိုးမြင့်ချထားမှုတ
送款特别目的新年版的看呀。身边的苗白马学等苗大龙苗一等罗天的里听出他的人生苗故，浙江时间们那个 August 啦，新年的年了白马里将蹦接待开开了张，你打开也打到地上啊，都乌的呀呀是开的路天的里个图片下话的。每个伢子的那一栋是对面的家呢，伢子对面的对马东城站那有个蹦桥龙车场，大概开了别的路的幺八的，离蹦车大概目前能上苗苗的一个马戏的 EBC 用为专家要包括开个，用为马戏的一到东西月的大概苗大路的上开了别八的，那边的场地大概都来提个电也是特别 EBC 用为专马戏的 Transformer 是对提个表示多讲，你问这马戏的苗马感觉？将来地大肯定阿龙嘞，地界表示大嘞路，天嘞里个突变下巴嘞，那三苗古天嘞里个的生那十孔是生意一般的，那他们说当年地什么生意你嘛顶班难开了偏巴嘞，那是马路天嘞里个奥翠人嘞也来办你嘞苗来偏巴嘞，那说苗马在北边天嘞境内是苗丹是他那做公司公司个人路来呀比人那么，身边嘞苗白马是你那么没多听错他呀苗内里古里将在开幕里路上你来偏巴嘞。这个在 August 啦，超越你个内地人的天朝，他的国开庙古里张鹏在开开的转，也打超的送啊，西乌提个电也是开巴的。如你爱呢，国开是个三眼望里也做了米浪，也是送上开阿巴的神。啊，古时来比如三十电阳木呢，潘西他的这边南安大哥，唐人是沿着赤壁边路比来巴的，里个张鹏送个米斯马的豌豆都马血几个被布电色他巴的看呀。三十点羊肉熟了，是谁在呢？潘西看他呀的。Iron Orange 公民护照一亚西，这边南岸的 Hiroshika Summer Sugo， 是江西的 August 啦，是你那个。唐丹的奶奶，每天在阿顶一点茶没来得了，这边南岸七十的的女毛跑别他玩的。第二用吸引在那不得比美面羊毛，是江西标杆羊不就说明通啊？吸引在茶边那里白马尾，边路白尾皮草。Fiber Lumut Kunyama, Trendak Dwego Pianle Pichakhe Baare.
အသက်53နှစ်အရွယ်ရှိပြီဖြစ်တဲ့ဟီရိုရှိကာဆာမတ်စုပါဝင်စီတီမန်ဝမ်စတောမန်စင်ဂီဟာကတောင်ဝင်ရှိသူတွေနဲ့စံကုန်တဲ့စုစုပေါင်း17ဦးကိုဈေးတင်ရောင်းနေဆိုတဲ့ဆွဆွဲချက်နဲ့စစ်ကောင်စီကဇွန်လ30ရက်နေ့မှာဖမ်းဆီးခဲ့တာပါ။အဲ့ဒီနောက်ဟီရိုရှိကာဆာမတ်စုကိုရန်ကုန်မြို့ကတရားရုံးတစ်ခုမှာဇူလိုင်လ17ရက်နေ့ကစတင်ရုံးထုတ်စစ်ဆေးခဲ့တယ်လို့ဂျပန်နိုင်ငံအခြေစိုက်သတင်းတွေကဖော်ပြခဲ့ပါတယ်။စစ်ကောင်စီကတော့ဂျပန်နိုင်ငံသားအပါအဝင်ဖမ်းဆီးခံရသူတွေကိုအနည်းဆုံးထောင်ဒဏ်6လကနေအမြင့်ဆုံးထောင်ဒဏ်3နှစ်ထိချနိုင်တယ်။2012ခုနှစ်အရေးကြီးကုန်စည်နဲ့ဝန်ဆောင်မှုဥပဒေပုံမှ5ရာအရေးယူမယ်လို့ကြေညာထားပါတယ်။ဟီရိုရှိကာဆာမတ်စုပါအဝင်ဖမ်းဆီးခံထားရတဲ့တာဝန်ရှိသူတွေနဲ့စံကုန်တဲ့စုစုပေါင်း17ဦးကိုပြည်တံချမှုနဲ့ပတ်သက်လို့စစ်ကောင်စီဘက်ကတရားဝင်ထုတ်ပြန်ကြေညာတာမရှိသေးပါဘူး။သတ်မှတ်တဲ့စံစည်းနှုန်းထက်50ရာခိုင်နှုန်းကနေ80ရာခိုင်နှုန်းအထိဈေးတင်ရောင်းနေဆိုတဲ့ဆွဆွဲချက်နဲ့ဂျပန်လုပ်ငန်းရှင်အပါအဝင်ကုမ္ပဏီအရာရှိ4ဦးကိုဖမ်းဆီးခဲ့ကြောင်းစစ်ကောင်စီကသတင်းထုတ်ပြန်ခဲ့တာပါ။ဆက်လုပ်ငန်းရှင်24ဦးကိုဒဏ်ကျေးနဲ့အခွန်စည်းမျဉ်းတင်ကြပ်ပြီးဆက်လုပ်ငန်းရှင်9ဦးကိုတော့တရားစွဲဆိုအရေးယူမယ်လို့ပြောကြားခဲ့ပါတယ်။စစ်ကောင်စီကစံအခြေခံစားတောက်ကုန်စည်တွေအစမတန်မြင့်တက်လာရကစံစဘာအသင်းချုပ်တာဝန်ရှိသူတွေနဲ့စံလုပ်ငန်းရှင်တွေကုမ္ပဏီအကြီးအကဲတွေကိုလည်းခေါ်ယူစစ်ဆေးမှုတွေလှုပ်ဆောင်ခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးသွင်းကုန်တွေကိုရည်ညွှန်းစေတတ်မှတ်ဖို့စစ်ကောင်စီကစီစဉ်နေပါတယ်။ဒီသတင်းကိုလည်းမရွှေကြီးကပဲပေးပို့ထားပါတယ်ရှင်။စစ်ကောင်စီရဲ့စီးပွားကူတန်းလက်အောက်ခံကုန်သွယ်ရေးဦးစီးဌာနကသွင်းကုန်ရည်ညွှန်းစေနှုန်းတွေကိုအခအားလျော်စွာပြန်လည်သုံးသပ်ပြီးပြန်လည်ပြင်ဆင်မှုတွေပြုလုပ်သွားမယ်လို့ထုတ်ပြန်ထားပါတယ်။သွင်းကုန်တန်ဖိုးတွေဈေးနှုန်းမှန်ကန်စေဖို့ရည်ရွယ်တဲ့ဆိုပြီးကုန်စည်အလိုက်ရည်ညွှန်းစေတတ်မှတ်ဖို့စစ်ကောင်စီကစီစဉ်နေတာဖြစ်ပါတယ်။ဒါကြောင့်သွင်းကုန်လိုင်စင်လျှောက်ထားတာနဲ့သွင်းကုန်ကြေညာလွှာဖွင့်လှစ်တာတို့မှာအခုဩဂတ်လ12ရက်ကစပြီးကုန်စည်အလိုက်သတ်မှတ်ထားတဲ့သွင်းကုန်ရည်ညွှန်းစေနှုန်းတွေအတွင်းမှာစောင်းရွက်ရမယ်လို့စစ်ကောင်စီလက်အောက်ခံစီးပွားရေးနဲ့ကုသရေးဝန်ကြီးဝန်ကြီးဌာနကအသိပေးကြေညာထားတာပါ။ဒီစီမံချက်ကိုအကောင့်ထဲပေါ်ဖို့အကောက်ခွန်ဦးစီးဌာနနဲ့ကုန်သွယ်ရေးဦးစီးဌာနတို့ပါဝင်ဖွဲ့စည်းထားတဲ့သွင်းကုန်တန်ဖိုးစီစီရေးအဖွဲ့ကနေသွင်းကုန်ပစ္စည်း HS ကုန်လိုက် 383 လိုက်ကုန်ပစ္စည်းအမျိုးအမီ 3,296 မျိုးအတွက်သွင်းကုန်ရည်ညွှန်းစည်းနှုန်းတွေကိုစီစစ်ပြုစုထားပြီးဖြစ်တယ်လို့လည်းထုတ်ပြန်ကြမှာဖော်ပြထားပါတယ်အာဏာသိမ်းပြီးနောက်ပိုင်းအစမတန်မြင့်တက်လာတဲ့ကုန်စည်းနှုန်းတွေကိုထိန်းချုပ်ဖို့စစ်ကောင်စီကအမေရိကန်ဒေါ်လာနဲ့ရွှေပါဝင်အခြေခံစားတောက်ကုန်စံစီနဲ့73စီဈေးနှုန်းတွေစိုက်ပျိုးရေးသင်းရစုတွေကိုပါရည်ညွှန်းစေးသတ်မှတ်ပေးပြီးဈေးနှုန်းတွေကိုကန့်သတ်ထိန်းချုပ်ဖို့ကြိုးပမ်းလှုံ့ဆော်ခဲ့ပါတယ်။လက်ရှိအခြေအနေအရလည်းစံနဲ့စား3စီအယောင်ဝယ်တွေမှာစစ်ကောင်စီရဲ့ရည်ညွှန်းစေးနဲ့အလုပ်ဖြစ်မှုကအလွန်နေပါပြီ။ရောင်းသူဝယ်သူကြိုက်ရောင်းကြိုက်ဝယ်ဈေးတွေနဲ့သာအလုပ်ဖြစ်မှုများတယ်လို့ဝယ်ယူသုံးစွဲသူတွေထံကနေသိရပါတယ်။စစ်ကောင်စီကသွင်းကုန်တင်သွင်းသူတွေကိုဗဟုပံသတ်မှတ်စည်းနဲ့နိုင်ငံသားငွေတွေထုတ်ရောင်းပေးနေပေမဲ့လုံလောက်တဲ့ပမာဏမဟုတ်တာကြောင့်လုပ်ငန်းရှင်အများစုဟာပြပဈေးကွက်မှာပဲပြပပေါက်ဈေးနဲ့ဒေါ်လာဝယ်ယူပြီးတင်သွင်းနေရတာဖြစ်လို့လုပ်ငန်းရှင်တွေကစစ်ကောင်စီသတ်မှတ်စည်းနဲ့အရှုံးခံပြီးပြန်လည်ရောင်းချနိုင်ဖို့အခက်တွေနေကြတာပါဒါအပြင်စစ်ကောင်စီကပို့ကုန်ရငွေရဲ့25ရာခိုင်နှုန်းကိုပဲဘဟုပံသတ်မှတ်ချက်အတိုင်းကျပ်ငွေနဲ့လဲလှယ်ဖို့ပြင်ဆင်လိုက်ပြီးနောက်မှာပို့ကုန်တွေကိုရထားချက်ထက်ကျော်လွန်တင်ပို့ကြဖို့ပြောကြားထားပါတယ်။ဘဟုပံအနေနဲ့လွန်ခဲ့တဲ့နှစ်နှစ်ကျော်ကတင်ပို့ခဲ့တဲ့ပို့ကုန်ကြေညာလွှာတွေအတွက်ပြန်လည်ပေးသွင်းတဲ့ပို့ကုန်လုပ်ငန်းရှင်တွေကို25-85ရာခိုင်နှုန်းအချိုးနဲ့ခန်းစား권ပြုမယ်လို့ပို့ကုန်လုပ်ငန်းရှင်တွေကိုအသိပေးထားပါတယ်။လက်ရှိမြန်မာနိုင်ငံမှာလက်နက်ကင်ပရိပခါတွေကြောင့်လမ်းမဆက်သွယ်ရေးအခက်အခဲရှိလာပြီးကုန်သွယ်ရေးနှောင့်နှေးလာတာ၊ကျပ်ငွေတန်ဖိုးထိုးဆင်းလာတာကြောင့်ကုန်ပစ္စည်းစည်းနှုန်းတွေထိုးတက်တာ၊ပစ္စည်းပြက်လက်တာတွေမကြာခဏဖြစ်ပေါ်နေတာပါ။လက်ရှိပို့ကုန်သွင်းကုန်လုပ်ငန်းရှင်တွေဟာလဲပတ်မှုနယ်ပါနေသလိုတိုင်းဒေသကြီးနဲ့ပြည်နယ်တွေကိုပို့ဆောင်ရမှာလဲ။ကုန်စည်ရရှိမှုနယ်ပါနေပြီးကုန်စည်နှုန်းတွေဟာလည်းအဆမတန်မြင့်တက်နေတယ်လို့သိရပါတယ်။နောက်ဆုံးရရှိထားတဲ့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။အခုဆက်လက်ပြီးတော့နိုင်ငံတကာသတင်းတွေဖက်ကိုကြည့်အောင်ပါ။ပြင်းထန်နေမုံတိုင်းတစ်ခုဩဂတ်လ12ရက်နေ့မှာကဘာကိုရိုက်ခတ်ခဲ့ပြီးအဲ့ဒီနေမုံတိုင်းကြောင့်ကဘာတောင်ဖက်ဇွန်ပိုင်းမှာဥတ္တရအလင်းတန်းတွေကိုဖြစ်ပေါ်စေနိုင်တဲ့အကြောင်းကိုမီစီမသတင်းတောက်ဂျူချန်ကပြောပြပေးထားပါတယ်ခင်ဗျာ
Pientan ni mong dain so la srom tkhu ha August la 12 ya ma kaba go yai khat khe pi lo ai ni mong dain jao kaba taung bat so mai ma uttara alandan rui northern lights rui ko phit paw sei nai ne lo american agency tkhu ka thauk pyan chin ya ba de asin level 4 shi de bhumi tan lai mong dain geomagnetic storm tkhu ye anitha rui ko August la 12 ya greenwich sanor chain 3 nai ka sa pi 3 pyu mai ka da phit de lo american amyo da anwa ne lidu sa ya siman khan kwe mu agency NOAA ရဲ့အထူးစင်တာတစ်ခုအရာသိရပါတယ်။အဲ့ဒီအခြေအနေတွေဟာနိုင်ရီတချို့ကြာဆက်လက်ရှိနိုင်ပေမဲ့ပြင်းထန်မှုအရာကတော့ထပ်တိုးဖွယ်ရာမရှိဘူးလို့ NOAA ကထုတ်ပြန်ချက်တရက်မှပြောပါတယ်။ပြင်းထန်ဘူမိတန်လိုက်မှုန်တိုင်းတစ်ခုမှာအော်ဒရာအလန်ဒန်အော်ရာရီကိုအလာဘားမားနဲ့ကယ်လီဖိုးနီးယားမြောက်ပိုင်းလိုမျိုးတောင်ဘက်ဆွန်မိုင်းတွေမှာခဏနဲ့မြင်တွေ့ရမယ့်အလားအလာပါဝင်ပါတယ်လို့ NOAA က American Pioneer ကိုရှင်းညွှန်းရင်းထုတ်ပြန်ချက်မှပြောပါတယ်။နေကနေလွတ်ထွက်လွင့်ဆင်လာတဲ့အမုံတွေရဲ့ပောက်ကွဲမှုဖြစ်စဉ်တွေဖြစ်တဲ့ coronal mass ejection CME တွေကြောင့်နေမုံတိုင်းအသက်ကိုဖြစ်ပေါ်စေတာဖြစ်ပါတယ်။အဲ့ဒီအမုံတွေကဘာပေါ်ရောက်လာတဲ့အချိန်မှာအဲ့ဒါတွေကကဘာတန်လိုက်ဆက်ကွင်းကိုအလျင်ပြက်စေပါတယ်။အခုချိန်မှာဥတ္တရအလင်းနှံတွေအများကြီးရှိနေတယ်။အဲ့ဒါကဒီမှာနေဝင်ရီတရောမှောင်ချိန်အထိဆက်ရှိနေတဲ့ဆိုရင်မိမိတို့ဟာတချို့ကိုမြင်ရနိုင်ပွဲရရှိပါတယ်လို့ပြန်သက်မှာရှိတဲ့ခုတ်ဒီယိုဇာနှက်ခတ်တရားမိုးလေဝသစောင့်ကြည့်လေ့လာမှုဌာနကယူပနှက်ခတ်ဗေဒပညာရှင်အီရစ်လက်ကာဒက်က X လူမှုကွန်ရက်ကနေတဆင့်ပြောပါရယ်ပြီးခဲ့တဲ့ August 17 ရက်နေ့ကလည်း NASA အာကာသယာဉ်မှူး Matthew Dominick ကသူ့လက်ရှိတာဝန်ကျနေတဲ့နိုင်ငံတကာအာကာသစခန်းကနေရိုက်ယူထားတဲ့ဥတ္တရအလင်းတန်းတွေ Aurora Borealis Northern Lights ရဲ့ဓာတ်ပုံတစ်ခုကို X မှာတင်ခဲ့ပါသေးတယ်ဒါပေမဲ့ဆိုလာဒါမှမဟုတ်ဘူမိတန်လိုက်မုန်တိုင်းတွေဟာဘလိုလားအပ်တဲ့သက်ရောက်မှုတွေကိုလည်းဖြစ်စေနိုင်ပါတယ်။ဥပမာအနေနဲ့အဲ့ဒီမုန်တိုင်းတွေကြောင့်လှိုင်းနှုံမြင့်ဆက်သွယ်ရေးလိုင်းတွေကိုအားနယ်ပြတ်တောက်ဈေးနိုင်တာ၊ဂျိုတုတွေကိုအလျင်ပြတ်စေနိုင်တာနဲ့လျှက်စက်ကွန်ရက်စနစ်ပေါ်မှာမတန်တဆဝင်ပြီးဈေးနိုင်တာတွေရှိနေပါတယ်။အဲဒါကြောင့်လည်းအဲ့ဒီလိုမျိုးသက်ရောက်မှုတွေကိုကန့်သတ်နိုင်ဖို့အတွက်အစီအမံတွေနေရာတကျလှုပ်ဆောင်ထားဖို့အထိမခံနိုင်တဲ့အခြေခံအဆောက်အအုံ operator တွေကိုသတိပေးအကြောင်းကြားထားတယ်လို့ NOAA ကပြောပါရယ်။ပြီးခဲ့တဲ့မေလကလည်း2020အတွင်းအပြင်းထန်ဆုံးဘူမိတန်လိုက်မုန်တိုင်းတွေကဘာကိုရိုက်ခတ်ခဲ့ပါသေးတယ်။အဲ့ဒါတွေကြောင့် American, Europe နဲ့ Australia တို့မှာဥတ္တရအလင်းသန်းတွေကိုမြင်တွေ့ခဲ့ကြရတာပဲဖြစ်ပါရဲ့ရှင်။ဆလဘီအစ္စရေးအပေါ်တိုက်ခိုက်ရေးချင်းချောင်းမှုရပ်တန့်မှုအတွက်အနောက်နိုင်ငံတွေကအီရန်ကိုသတိပေးလိုက်တဲ့အကြောင်းကိုမှုကပြောပြပေးမှာပါရှင်။အရှိအလယ်ပိုင်းမှာအလုံးစုံစစ်ပွဲဖြစ်ပေါ်စေနိုင်တဲ့အစ္စရေးအပေါ်တိုက်ခိုက်နိုင်တဲ့အလားအလာအတွက်စိုးရိမ်မှုတွေမြင့်တက်နေချိန်မှာအမေရိကန်နဲ့ဥရောပမဟာမိတ်တွေကချင်းချောင်းမှုတွေရပ်တန့်ဖို့အီရန်ကိုဩဂုတ်လ12ရက်နေ့ကသတိပေးလိုက်ပါတယ်။ဒေတာရင်းတက်မာမှုတွေတိုးလာနေပြီးအမေရိကန်ကသူ့ရဲ့အဓိကမဟာမိတ်ကိုထောက်ခံကြောင်းပြသရအနေနဲ့ပက်ထိန်ဒုံးတက်ရင်ုပ်တင်မော်ဒစီနဲ့လင်းရင်တင်တင်မော်အုပ်စုကိုအလျင်စလိုပြင်ဆင်ခဲ့ပါတယ်။အီရန်နဲ့လေဘနွန်မဟာမိတ်ဟက်စ်ဘိုလာတို့ကတီဟီရန်မှာပါလက်စတိုင်းအဖွဲ့ဟာမတ်စ်ခေါင်းဆောင်နဲ့ဘေရုတ်မှာဟက်စ်ဘိုလာတပ်မှုတို့ကိုတပ်ဖြတ်ခံရမှုအတွက်လက်စားချေမယ်လို့တန်ဋိဌာန်ပြုထားပါတယ်။အီရန်ရဲ့တိုက်ခိုက်မှုကိုတားဆီးဖို့နိုင်ငံတကာကကြိုးပမ်းလာနေကြပြီးအမေရိကန်သမ္မတဂျိုးဘိုင်ဒန်နဲ့ပြင်သစ်၊ဂျာမနီ၊အီတလီနဲ့ပြည်ထောင်ခေါင်းဆောင်တွေကလည်းဩဂုတ်လ12ရက်နေ့ထုတ်ပြန်ချက်ထဲမှာအီရန်ကိုသတိပေးခဲ့ပါတယ်။အစ္စရေးနိုင်ငံအပေါ်စီးရီးအယတိုက်ခိုက်မှုလက်ရှိချင်းချောက်မှုတွေကိုရပ်တန့်ဖို့အီရန်ကိုတောင်းဆိုလိုက်ပါတယ်။အဲ့လိုတိုက်ခိုက်မှုဖြစ်ခဲ့ရင်ဒေတာတွေလုံခြုံရေးအတွက်ကြုံရမယ့်ဆိုးရွားတဲ့အကျိုးဆက်တွေကိုလည်းဆွေးနွေးခဲ့ကြပါတယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။ဂျာမနီဝန်ကြီးချုပ်အိုလက်ရှော်နဲ့ပြည်ထောင်ဝန်ကြီးချုပ်ခီရာစတတ်မာတို့ကလည်းအခြေအနေကိုအရှိန်လျှော့ပေးဖို့အီရန်သမ္မတမာဆူဘက်ဆက်ခီရန်ကိုတောင်းဆိုခဲ့ပါတယ်။အစ္စရေးတောင်ပိုင်းမှာဟာမတ်စ်ရဲ့အောက်တိုဘာ9ရက်တိုက်ခိုက်မှုကြောင့်ဂါဇာစစ်ပွဲစတင်ဖြစ်ပွားခဲ့ပြီးအရဲသားအများစုအပါအဝင်လူပေါင်း 1,198 ဦးသေဆုံးခဲ့တာပါ။ဂါဇာမှာအစ္စရေးရဲ့တံပြန်ထိုးစစ်ကြောင့်လူပေါင်း 39,898 ယောက်ထပ်မံသေဆုံးခဲ့တယ်လို့ပါလက်စတိုင်းထိန်းချုပ်တဲ့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။အခုဆက်လက်ပြီးတော့နောက်ဆုံးအနေနဲ့ဒီကနေ့ညနေ 9:00 အထိရရှိထားတဲ့ငွေလဲနှုန်းရွှေဈေး73စီဈေးနဲ့စားအုပ်စီဈေးတွေကိုတင်ပြပေးပါမယ်။ဒါတွေကိုမီစီမာရဲ့ဝိုင်းတော်သားကိုမြတ်သူရာကစူးစီးတင်ဆက်ပေးထားပါတယ်ခင်ဗျာ။ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့ငွေလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီတတ်မှတ်စေ1100ချက်ပြင်ပပေါက်စေ6650ချက်စင်ကာပူဒေါ်လာကိုစစ်ကောင်စီတတ်မှတ်စေ1585ချက်
ပြင်ပပေါ့စီ4850ကျပ်ဥရောပတရူတို့ကိုစစ်ကောင်စီတတ်မှတ်စီ1293.8 ကျပ်ပြင်ပပေါ့စီ9188ကျပ်ထိုင်းပတ်တပတ်ကိုစစ်ကောင်စီတတ်မှတ်စီ59.532ကျပ်ပြင်ပပေါ့စီ186.92ကျပ်မလေးရှားတရင်းကစ်ကိုစစ်ကောင်စီတတ်မှတ်စေ4.38ကျပ်ပြင်ပပေါ့စီ1481.36ကျပ်ပေါ့စီရှိပါတယ်။ပေါ်ပြပါကွေလဲလဲနှုံးတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရပြည်တွင်းရွှေစင်းနှုံးတွေကတော့အခောက်ရွှေတစ်ချပ်သားကိုရွှေကုန်တဲ့အသင်းတတ်မှတ်စေ46,6295ကျပ်ပြင်ပပေါ့စီ56,500ကျပ်15ဘေးတစ်ချက်သားကိုရွှေကုန်တဲ့အသင်းတတ်မှတ်စေ44,6400တကျပ်ပြင်ပပေါ့စီ82,000ကျပ်ပေါ့စီရှိပါတယ်ပေါ်ပြပါရွှေစင်းနှုံးတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73ကြီးဈေးနှုံးတွေကတော့ဒီဇယ်တလီတာကို2450ကျပ်ပရီမီယံဒီဇယ်တလီတာကို1945ကျပ်အောက်တိန်92တလီတာကို2950ကျပ်အောက်တိန်95တလီတာကို2890ကျပ်ပေါ့ဈေးရှိပါတယ်ပေါ်ပြပါ73ကြီးဈေးနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစောင်းကြီးဈေးနှုန်းတွေကတော့စောင်းကြီးတပိတ်တာကိုစစ်ကောင်စီတတ်မှတ်စေ9,980ကျပ်ပြင်ပပေါ့စီ15,000ကျပ်ပေါ့ဈေးရှိပါတယ်ပေါ်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်တမင်းစီမပရိုင်တိုင်းမြစီမပင်မသတင်းစီစဉ်ကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ဒီစီစဉ်ကိုတော့ကျွန်မရွှေနွယ်နဲ့အတူကျွန်တော်နောင်နောင်တို့ကပူးတွဲတင်ဆက်ခဲ့တာဖြစ်ပါတယ်တမီစီမပရိုင်တိုင်းသတင်းအစီအစဉ်ကိုနေ့စဉ်တနင်္လာကနေတောက်ကြနေ့အထိည9:00နာရီတိုင်းမှာစောင့်မျှော်ကြည့်ရှုနိုင်ပါတယ်မင်္ဂလာရှိတဲ့ညချမ်းဖြစ်ကြပါစေခင်ဗျာ